ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Adobe After Effects မှာ textography အကြောင်းအရာလေးပဲဖြစ်ပါတယ် textography တစ်ခုကိုဘယ်လိုမျိုးဖန်တီးရမလဲဆိုတဲ့သင်ခန်းစာအကြောင်းအရာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ခန်းရှင်တွေအတွက် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာကဲဒါဆိုရင်တော့ Adobe After Effects ကိုဝင်မယ် Adobe After Effects မှာအလုပ်လုပ်ဖို့အတွက် new composition တစ်ခုယူပေးရမှာဖြစ်ပါတယ်ဒီ new composition ဆိုတဲ့ခလုံးလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့ composition setting ပေါက်လေးကြားလာမှာဖြစ်ပါတယ်ဒီ composition setting name မှာကြတော့မိမိကြိုက်တဲ့နာမည်ကိုပေးလို့ရပါတယ် text review ဒါကြတော့ကျွန်တော်အနေနဲ့ပေါ့နော်ဒါ text review ဆိုပြီးတော့နာမည်ရေးပေးမယ်ပြီးပြီးတော့ duration ကို10 second ထားမယ်ပြီးရင်ကြိုက်တဲ့ setting ကိုရပြီဆိုရင် okay ကိုနှိပ်ပါမယ်ဒါဆိုရင်တော့ composition တစ်ခု Adobe After Effects မှာရလာပြီဖြစ်ပါတယ်ဒီ composition ထစ်မှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ပထမဆုံးအနေနဲ့ဒီ rectangle တစ်ခုယူပါမယ်ကဲဒါဆိုရင်တော့အခုကျွန်တော်ကဒီ rectangle ထစ်မှာပေါ့နော်ဒါ rectangle ဆွဲမှာပေါ့နော် rectangle ဆွဲလိုက်ပြီဒီနေရာမှာ rectangle ဆွဲလိုက်လို့ရှိရင်ကျွန်တော်တို့ဒီနေရာမှာ function ကဘယ်နှမျိုးသူကလုပ်ပေးလို့ရလဲဆိုတော့ဒီမှာ shift ရှိမယ်to create shape ပေါ့နော် to create shape ရယ်နောက်ပြီးတော့ဒီဘက်မှာဆိုရင်to create mask ရယ်ဆိုပြီးတော့နှစ်မျိုးရှိတယ်ကျွန်တော်ဒီ setting ကတော့အရေးကြီးတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်ကနေပြီးတော့ဒီဟာတစ်ခုတည်းကိုပဲ rectangle 2တစ်ခုတည်းကိုပဲ shift ဆွဲလို့ရတယ်လို့shift ဆွဲလို့ရတယ်လို့mask တစ်ခုဆွဲလို့ရနှစ်ခုအလုပ်လုပ်ပေးတာပေါ့နော်အဲ့နေရာမှာကျွန်တော်တို့က function ရွေးပေးရမှာအခုက shift လုံးမှာမလို့ပေါ့နော် shift ဆိုရင်ဒီဘက်က shift ကိုရွေးထားပေးမယ် to create shift ကိုရွေးမယ်ရွေးပြီးတော့ face ဆိုတဲ့နေရာမှာface ဆိုတဲ့နေရာမှာကျွန်တော်ကနေပြီးတော့ color တစ်ခုခုထည့်မယ်မိမိကြိုက်တဲ့ color ရွေးလို့ရတယ်နော် color ကိုဒီနေရာမှာရိုက်ထည့်တစ်ချက်နဲ့ပေါ့နော်ဒီချက်နှိပ်လိုက်လို့ရှိရင်ကိုကအနီဆိုရင်လည်းအနီပေါ့နော်ဒါကကြတော့နမူနာအနေနဲ့နောက်မှကိုမကြိုက်လို့ပြန်ပြောင်းချင်တယ်ဆိုရင်လည်းပြောင်းလို့ရပါတယ်ခင်ဗျာကဲဒါဆိုရင်တော့အခုဒီအနေထားလေးရလာပြီနော်ဒီအနေထားလေးရလာပြီဆိုတော့ကျွန်တော်နောက်ထပ်ပေါ့နော်နောက်ထပ် shift တစ်ခုနောက်ထပ် mask တစ်ခုဖန်တီးမယ်ဒီ layer တစ်ခုတည်းမှာပဲ mask လုံးမှာမလို့ဒီဘက်ကို select မှတ်တယ်ဒီဘက် select မှတ်ရင်မှကျွန်တော်ကဒီလိုမျိုးဆွဲလိုက်တာပေါ့နော်ပြီးမှပဲကိုကြိုက်တဲ့နေရာကိုရွှေ့ထားပေးလို့ရတယ်နော်ဒီနေထားလောက်ကိုထားမယ်ပေါ့နော်ဒီနေထားလောက်ကိုယူမယ်ဆိုရင်ဒါရပြီပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့တွေအပေါ်တက်ချင်တယ်ဆိုရင် keyboard ပေါ်ဆိုရင်တော့ up arrow လေးနဲ့တက်လို့ရပါတယ်ဒီနေထားလေးကိုလည်းကိုကအသုံးပြုလို့ရတယ်ပြီးရင်တော့ selection 2ကိုတော့မယ် selection 2ကိုတော့ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကနေပြီးတော့ဒီဘက်ကိုလာမယ်ပေါ့နော်ဒီဘက်ကိုလာပြီးတော့အဲ့နေရာမှာကျွန်တော်ကဒီ keyboard ပေါ်ဆိုရင် M ကိုနှိပ်မှာပေါ့နော် M ကိုနှိပ်လိုက်တာနဲ့ mouse ပေါ့သူရဲ့ mouse bar ရဲ့ shortcut ကနေပြီးတော့ mouse ရဲ့ shortcut က M ပေါ့နော် M ပေါ့ပဇာပိတ်တဲ့ M ပေါ့နော်အဲ့မှာပဇာပိတ်တဲ့ M ကိုတစ်ချက်နှိပ်လိုက်ပါ keyboard ပေါ်က M ကိုနှိပ်လိုက်လို့တဲ့အခါမှာဒီလိုမျိုး mouse bar ဆိုတဲ့ဟာလေးတစ်ခုထပ်ထွက်လာမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်က mouse bar ဆိုတဲ့ဟာလေးကို keypin လေးဖွင့်ဖို့အတွက်ဒီနေရာကနေပြီးတော့စတင်မယ်ဆိုရင်ဥပမာကျွန်တော်က1 second ကနေစတင်မယ်ဆိုတော့ဒီနေရာလေးမှာပေါ့နော်0100လို့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင်1 second ကိုရောက်တော့ဖြစ်ပါတယ်အဲ့နေရာမှာ mask path ကို keeping တလုံးဖွင့်ပါမယ်ပြီးရင်ကျွန်တော်ကနေပြီးတော့0600ရိုက်ထည့်မယ်6 second ကိုလာမယ်နော် enter ခေါက်လိုက်မယ်ဒါလည်းကြတော့6 second လေးဖြစ်ပါတယ်ကဲဒါဆိုရင်တော့အဆုံးမှာကြတော့ကျွန်တော်ကဘာထားမလဲပေါ့နော်သူ့ကိုကျွန်တော်ကဒီကနေပြီးတော့ဖြည်းဖြည်းချင်းရွှေ့တော့ပေးမယ်ဒီနေထားလေးပေါ်လာတယ်ဒီအဲ့ခါကျဘယ်လိုဖြစ်လာမလဲသူကဒီလိုမျိုးဒီလိုမျိုးပေါ့နော်ဖြည်းဖြည်းချင်းပေါ့နော်သူကကြတော့6 second စာမလို့နည်းနည်းလေးကြာချင်ကများတော့ပေါ့နော်အဲ့ခါကျသူ့ကိုပုံမြန်စေရှင်တယ်ဆိုရင်ရောဘယ်လိုလုပ်လို့ရလဲဆိုတော့နီးလန်းရှိပါတယ်ဒီ keep feeling ကိုဒီဘက်တိုးလိုက်ဒါဆိုရင်တော့အရင်မြန်တော့မယ်နော်3 second အဲ့လောက်ထိမြန်တော့ပါနော်ကဲဒါဆိုရင်တော့အခုလိုမျိုးအနေထားတွေကိုကျွန်တော်တို့ကနေပြီးတော့2 second လောက်ပဲထားမယ်ဆိုရင်လည်းထားလို့ရပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့က play ကြည့်လိုက်တဲ့အခါမှာဒီလိုပုံစံမျိုးလေးရရှိလာမှာဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့ကသူ့ကိုပို့ပြီးတော့ဒီအသက်ဝင်ဖို့အတွက်ပေါ့နော်အသက်ဝင်ဖို့အတွက်ဘာလုပ်ပေးရမလဲဆိုတော့ဒီနေရာလေးမှာအခုဆိုရင်တော့သူက sharp ဖြစ်နေတယ်နော်sharp ဖြစ်နေတဲ့ဟာကိုကျွန်တော်ကဒီ keyboard ပေါ်က shift ရဲ့ F ရဲ့ကိုနှိပ်လိုက်တယ် shift ရဲ့ F ရဲ့နှိပ်လိုက်တဲ့အခါမှာ feather တစ်ခုထွက်လာမယ် feather function တစ်ခုထွက်လာမယ်အဲ့ feather ဆိုတဲ့နေရာမှာ25ထားမယ်ကဲဒါဆိုရင်တော့
ကဲဒါဆိုရင်တော့အခုဒီလိုပုံစံမျိုးကိုရရှိလာမှာဖြစ်ပါတယ်ဒီလိုပုံစံမျိုးလေးပေါ့နော်ဒီလိုမျိုးဖက်တာလေးတစ်ခုရရှိလာမှာဖြစ်ပါတယ်အရင်ကြီးကိုသူကဟိုဟာရှာမဖြစ်ဖြစ်နေကျွန်တော်ဖက်တာလေးပလေးလှုပ်တဲ့ပုံစံမျိုးလေးကိုကျွန်တော်သုံးထောတာပဲဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီလိုပုံစံမျိုးမှာဒါ100%ကိုထားလိုက်မယ်ပြီးရင်ကျွန်တော်ကနေပြီးတော့ဒီလိုမျိုးအနေထားလေးလုပ်ပေးလိုက်မယ်နော်ပြီးရင်မိမိကြိုက်တဲ့စာကိုရေးဖို့အတွက် keyboard ပေါ်အဆိုရင်တော့ control T ကိုနှိပ်ပေးရမှာဖြစ်ပါတယ် control T ပြီးရင်နေပြီးတော့ကျွန်တော်ဒီနေရာမှာMITDC လို့ရိုက်ထည့်လိုက်မယ် MITDC ပေါ့နော် MITDC control A လုပ်ပါမယ် control A လုပ်ပြီးတော့ဒီနေရာလေးမှာပေါ့နော်ဒီအနေထားလေးကိုကျွန်တော်ကထားပေးလိုက်မယ်စာကိုပေါ့နော်ပြီးရင်တော့save လုပ်မယ်ပြီးရင်ကျွန်တော်ကနေပြီးတော့ဒီကနေပြီးတော့ကျွန်တော်အပေါ်တက်ရှင်တယ်ပေါ့နော်အပေါ်သူ့ကိုရွှေ့တင်မယ်ဆိုတော့ keyboard ပေါ်က P ကိုနှိပ်ပေးရမှာဖြစ်ပါတယ် P ကိုနှိပ်မယ်ဆိုတော့ကျွန်တော်ကဒီကနေပြီးတော့ဒီကလာမယ်ဒီအထိမှာပေါ့နော်ဆုံးတော့ပေါ့နော်အဲ့နေရာကနေပြီးတော့ position ကို select မှတ်မယ်ပြီးရင်ကျွန်တော်ကနေပြီးတော့ဒီနေရာလေးမှာအပေါ်ကိုတင်လိုက်မှာပေါ့နော်ဒီလောက်ပဲထားမယ်ဒီလောက်ပဲထားလိုက်မယ်ပြီးရင် keyboard ပေါ်က shift key လေးကိုနှိပ်မယ်ဆွဲနေတဲ့အခါမှာဒီလိုမျိုးအနေထားလေးထားလိုက်မယ်နော်ဒါဆိုရင်ဘယ်လိုဖြစ်လာမလဲဆိုတော့ play ကြည့်မယ် play တဲ့အခါမှာဒီ button လေးကအရင်လာမယ်စာလုံးကအပေါ်ရောက်တော့တက်တော့မယ်ပေါ့နော်အဲ့လိုမျိုး text repeat ဖော်ပြတဲ့နေရာမှာကျွန်တော်ကနေပြီးတော့ဒီနေရာအထိကိုမမြင်စေချင်ဘူးပေါ့နော်သူ့ကိုအောက်မှာပဲကျွန်တော်တို့ကထားလိုက်မယ်ပေါ့နော်ပြီးရင်တော့ကျွန်တော်တို့တွေဒါကိုဒီစာကိုမ position ဘူးဆိုရင်ဘာလုပ်လို့ရလဲဆိုတော့နောက်ထပ် shift တစ်ခုပြန်ယူလို့ရတယ်နော်နောက်ထပ် shift တစ်ခုယူမှာမလို့ကျွန်တော်ကဒီ rectangle tool လေးကိုရွေးလိုက်တယ် rectangle tool လေးကိုရွေးပြီးတဲ့နောက်ပိုင်းမှာကျွန်တော်ကနေပြီးတော့ဒီကနေပြီးတော့ဒီလိုမျိုးလုပ်လိုက်မယ်နော်ဒီကနေပြီးတော့အဲ့လိုမျိုးပြန်ဖုံးလိုက်တာပေါ့နော်စာကိုဖုံးလိုက်တာပေါ့နော်ပြီးရင်ဒီ track map ပေါ်ဖို့အတွက် keyboard ပေါ်ကဆိုရင် F4 ကိုနှိပ်လိုက်ပါ F4 နှိပ်လိုက်တာနဲ့တပြိုင်နက်ဒီလိုပုံစံမျိုးတစ်ခုရရှိလာမှာဖြစ်ပါတယ်အဲ့နေရာမှာစာဒီ text layer မှာဒီ track map ဆိုတဲ့နေရာမှာကျွန်တော်တို့က alpha inverted mat shift layers 2ဆိုပြီးတော့ဒါလေးကိုကျွန်တော်ကရွေးပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်ဒီလိုပုံစံမျိုးဖြစ်တော့မယ် play ကြည့်တဲ့အခါမှာဘယ်လိုပေါ်လာမလဲဆိုတော့ဒါလိုဒီလိုမျိုးပေါ့နော်ဒီဘာတန်ရဲ့အပေါ်မှာဘာတန်ရဲ့အောက်ကနေပြီးတော့သူကထွက်လာတဲ့ပုံစံမျိုးပေါ့နော်ဒါကကြတော့ text review ဖော်ပြတဲ့ပုံစံမျိုးလေးပေါ့နော်သတင်းဌာနတွေတော်တော်များများမှာလည်းဒီ animation ကိုအသုံးပြုပြီးတော့text animation လုပ်ထားတာလေးတွေကိုကျွန်တော်တွေ့ရပါတယ်ကဲဒါဆိုရင်တော့အခု text review animation တခုကိုဘယ်လိုမျိုးဖန်တီးရမလဲဆိုတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲခင်ဗျာနောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေအတွက်ကျွန်တော်တို့ရဲ့ YouTube channel ကို subscribe လေးလုပ်ထားပေးပါအောင်နော်ကျွန်တော်တို့ရဲ့ YouTube channel ကတင်ပေးနေတဲ့သင်ခန်းစာလေးတွေဟာ Adobe After Effects ပဲဖြစ်ဖြစ်ကွန်ပျူတာနဲ့ပတ်သက်တဲ့ software တိုင်းကိုကျွန်တော်တို့ကဗီဒီယိုသင်ခန်းစာတွေဗီဒီယို tutorial တွေလုပ်ပြီးတော့တင်ပေးနေတဲ့အတွက်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်အရင်ဆုံးအနေနဲ့ပေါ့နော် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာဒီ YouTube channel ကအရင်အကျိုးရှိတယ်ဆိုရင်တော့တခြားတငယ်ချင်းတွေအတွက်မျှဝေပေးပါဦးခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နော်